မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့နိုင်ငံရဲ့ချာမှာစ조사ရုံးကန်ရင်အရွယ်ရောက်လာပြီဖြစ်တဲ့သမီးငယ်လေးမမစ်တုံရဲ့ပုံလေးတွေကိုပရိသတ်တွေအတွက်မျှဝေပေးလာတဲ့အာဇာနည်ရဲ့အကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါရရှင်ပရိသတ်ကြီးရဲ့အဆိုတော်အာဇာနည်ကတော့လူဦးတော်လည်ရေးမှာအာသွန်ခွန်ဆိုင်ပါဝင်ခဲ့တဲ့အတွက်ပုံမှန်905ကကြီးထုတ်ပြန်ခြင်းခံခဲ့ရပါတယ်ဒါကြောင့်ဘေးကင်ရာသို့တိမ်းရှောင်ရေးအမေရိကန်နိုင်ငံသို့မိသားစုလိုက်ပြောင်းရွှေ့ခဲ့ရပါတယ်အခုချိန်မှာတော့အဆိုတော်ဘဝကိုဆွတ်လွတ်ပြီးဆူရှီလိုက်တဲ့အလုပ်ကိုလုပ်ကင်နေရတာပဲဖြစ်ပါတယ်အားလက်ချိန်တွေမှာတော့သူ့ရဲ့ YouTube Channel မှာတစ်ဆင့်တချင်းလေးတွေတင်ပေးတတ်ပါသေးတယ်သူ့ရဲ့ကလေးတွေကိုလည်းပရိသတ်တွေကလွမ်းနေကြတာဖြစ်ပါတယ်မကြသေးခင်ကအာဇာနည်ရဲ့ဇနီးဝမ်ရဲ့လူမှုကွန်ရက်ဆောင်မျက်နှာတွင်ဓာတ်ပုံတချို့တင်ထားတာပဲဖြစ်ပါတယ်ဒါကတော့ပရိသတ်တွေမတွေ့ရတာကြာပြီဖြစ်တော့သမီးအငယ်ဆုံးလေးရဲ့လက်ရှိပုံရိပ်လေးတွေကိုထုတ်ပြလိုက်တာဖြစ်ပါတယ်။အငယ်ဆုံးလေးမိမိတုံဟာတဖြည်းဖြည်းနဲ့အရွယ်ရောက်လာပြီးမေရီသူသမီးလေးဖြစ်တာကြောင့်အယံကိုချစ်စရာကောင်းနေရဖြစ်ပါတယ်။ကဲပရိသတ်တွေလည်းအာဇာနည်တို့မိသားစုတွေရဲ့ပုံရိပ်လေးကိုကြည့်ပြီးကြည်နူးနိုင်ကြစေဖို့အခုပဲတင်ဆက်ပေးလိုက်ပါပြီနော်။